ောင်ကူ data pack တွေရနိုင်ပါပြီ။ပိုကောင်းပိုတန်ပြီးရွေးချယ်စရာအများကြီးနဲ့ပောင်ကူ data တွေကိုအနည်းဆုံး999ကျပ်ကစပြီးဝယ်နိုင်နေတော့ကန့်သတ်ချက်မရှိသုံးနိုင်တဲ့အပြင်နောက်လာအထိတည်သွားလို့ရလို့မသုံးပြတဲ့ data တွေမဆုံးရှုံးတော့ဘူးပေါ့။အခုပဲ *140# ကိုခေါ်ဆိုပါ။ဖုန်းဝင်ဖြစ်လိုက်တာနဲ့ Facebook, Viber, Bitto, Urido အချင်းချင်းဖုန်းခေါ်ဆိုခြင်းတို့လည်းအခမဲ့သုံးလို့ရတယ်ဆိုတာမမေ့နဲ့နော်။*550# ကိုခေါ်ဆိုပြီးစီးရင်သွင်းလိုက်ပါ။ဥရီတင်လန်းတယောက်ယောက်ကလည်းတုတ်ဆွဲ့တုံတော့မကဗမာနိုင်ငံဆိုင်ရာကျောင်းသားတက်မကများဖြစ်မှာတုတ်ဆွဲ့လိုက်ပြီးတော့အဲ့ဒီလိုလုပ်ခဲ့ရခြင်းအကြောင်းဟာနိုင်ငံတော်ရဲ့အတွက်ချီးကျူးတော့လုပ်ခဲ့နိုင်ရန်လုပ်ခဲ့ခြင်းဖြစ်ကြောင်းတင်းသာလက်ကြီးဟိုချင်တဲ့တဲ့ဆောင်ပြီးဖို့ခဲ့ပါဒီစာရန်ကိုဆရာအောင်မြင့်ဦးမဟာဝိဇ္ဇာကရေးသားခဲ့တာဖြစ်ပြီးစနေစာဖတ်ဝိုင်းကိုလာစဉ်ရန်ကုန်နဲ့မန္တလေးတို့မှာပြုလုပ်လေ့ရှိပါတယ်စနေစာပေဝိုင်းကဟန်တော်ရီဦးဝင်တင်ရဲ့အမှတ်တရစာပေလှုပ်ရှားမှုတစ်ခုဖြစ်ပြီးဦးဝင်တင်ထူထောင်ပေးခဲ့တဲ့လူငယ်ဘုံဟိတာကနေလဲလှဆင်ပညာရေးခက်ခဲနေတဲ့ဒေသတွေမှာပညာရေးအထောက်အကူပြုပစ္စည်းတွေလည်းလှူဒါန်းတာတွေရှိပါတယ်သူတို့လုပ်ခဲ့တဲ့အခါမှာကျွန်တော်တို့လေ့လာမိတဲ့လောက်ကတော့ဟိုကဘာတို့ကဟိုခဏဆုံးပေါ့နော်ဒီနိုင်ငံကြီးလည်းပါတယ်ယဉ်ကျေးမှုလည်းပါတယ်စာပေလည်းပါတယ်သမိုင်းလည်းပါတယ်အစုံပေါ့သူတို့ဒီနောက်ဆုံးဒီပကြီးကိစ္စတွေကိုပေါ့နော်သူတို့ခက်ခဲတဲ့စာရန်တွေဒီကျွန်တော်တို့လေ့လာပါမနော်ကြားဖို့ကြားဖို့လည်းလေ့လာလူကြီးတွေပြောပြလို့ကျွန်တော်တို့သိရတယ်သိရတဲ့အခါကျတော့ကျွန်တော်တို့ဒီဘက်မှာလုပ်မဲ့ပုံစံကြရတယ်အဲ့ဒီအတူတူပါပဲကျွန်တော်တို့ကအခုဒီနိုင်ငံကြီးကြီးတယ်လည်းတော့မှမဟုတ်ပါဘူးဟိုဒီခဏဆုံးပေါ့နော်ဟိုကျွန်တော်တို့လို့လုပ်ပါမှာအဲ့တော့ဟိုနောက်ကဘက်ဂရောင်းအနေနဲ့ဟိုကျွန်တော်တို့ကဘာလုပ်ခဲ့တဲ့ပုံစံကိုအတတ်နိုင်ဆုံးပေါ့နော်ကျွန်တော်တို့ခေတ်ကာလနဲ့လိုက်လျောညီတွေ့ဖြစ်မဲ့စာသံမျိုးတွေပေါ့နော်အတတ်နိုင်ကိုရွေးချယ်ပြီးမှကျွန်တော်တို့ဖတ်ကြားသွားမှာမုံရွာအောင်ရှင်ဦးဆောင်ပြီးရန်ကုန်စနေစာဖတ်ဝိုင်းကိုစတင်ပြုလုပ်ခဲ့တယ်လို့မန္တလေးမှာတော့ညီပူလေးကဦးဆောင်ပြီးလှုပ်ဆောင်နေတာပါစာဖတ်ဝိုင်းကိုတော့ရန်ကုန်နဲ့မန္တလေးမှာတစ်လစီအလှည့်ကျပြုလုပ်တာဖြစ်တယ်လို့ဦးဝင်းတင်ဆုံးသွားတဲ့22ရက်ကိုအမှတ်တရယူပြီး2016အောက်တိုဘာ22ရက်ကစတင်ပြုလုပ်ခဲ့တာပါ။နမောက်မှာကျင်းပတဲ့ဗိုလ်ချုပ်အောင်ဆန်းနှစ်တရာပြည့်မွေးနေ့မှာဒုဗမာအစည်းအရုံးမိသားစုဝင်တွေဖတ်ကြားဖို့အတွက်စာတမ်းကိုပြုစုရေးသားခဲ့တာဖြစ်တယ်လို့ဆရာအောင်မြင့်ဦးကအခုလိုပြောပါတယ်။လူတွေကဗိုလ်ချုပ်အောင်ဆန်းလိုပဲလူသိများပြီးတခင်အောင်ဆန်းဘဝကိုလူသိနေတဲ့အတွက်တခင်အောင်ဆန်းဘလို့ဖြစ်လာတယ်။တခင်အောင်ဆန်းဘဝမှာဘာတွေလှုပ်ရှားခဲ့လဲ။မြန်မာပြည်လွတ်လပ်ရေးအတွက်တခင်အောင်ဆန်းမှာဘလို့အတွေးခေါ်တွေပေါ်ပေါက်ခဲ့လဲ။လွတ်လပ်ရေးအတွက်ဘလို့ကြိုးပမ်းဆောင်ရွက်ခဲ့ရဆိုတာကိုသိစေခြင်းနဲ့အတွက်တခေအောင်ဆန်းသမိုင်းကိုပြုစုခဲ့တာဖြစ်တယ်လို့ဆိုပါတယ်ကျွန်တော်တို့ကဘူချောင်းအဆန်းကိုလူသိများတယ်ကွာဘူချောင်းအဆန်းဘူချောင်းအဆန်းလူသိများတယ်တကယ်တမ်းပြောရင်ဘူချောင်းအဆန်းဟာသူတခင်အောင်ဆန်းဘောကလူသိနေတယ်ကွာတခင်အောင်ဆန်းဘောကလူသိနေတဲ့အတွက်တခင်အောင်ဆန်းရဲ့တခင်အောင်ဆန်းဘယ်လိုဖြစ်လာလဲတခင်အောင်ဆန်းဘောကမှာဘာတွေလှုပ်ရှားခဲ့လဲမမာပြည်လွတ်လပ်ရေးအတွက်တခင်အောင်ဆန်းဘောကမှာဘယ်လိုအတွေးခေါ်မျိုးတွေပေါ်ပေါက်ခဲ့တယ်အဲ့ဒီရခဲ့တဲ့အတွေးခေါ်တွေကမမာပြည်လွတ်လပ်ရေးကိုဘယ်လိုကြိုးပမ်းဆောင်ရွက်ခဲ့တယ်ဆိုတာသိစေခြင်းနဲ့အတွက်ကျွန်တော်တခင်အောင်ဆန်းတမိုင်းကိုပြုစုခြင်းဖြစ်ပါတယ်